Ghost Story World ချန်နယ်ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီကနေ့မှာထောင်းလင်းတင်ဆက်ပေးကြတာတော့ဇာယီတူတရိစကရေးသားထားတဲ့မော်ဝင်ဆုံးဆိုတဲ့စိတ်ဝင်စားဖွယ်အပိုင်းလေးကိုဆက်လက်ထောင်းလင်းတင်ဆက်ပေးမှာဖြစ်ပါရရှင်။ဒီတော့ကျမတို့ရဲ့ဇာလံကိုဆက်လိုက်တော့မယ်။ကျမတို့ခိုင်ပါရှင်။မြူနင်းတွေရှိနေတဲ့အတွက်မှုံဝါးဝါးအလင်းရောင်လေးတစ်ခုကိုမြင်လိုက်တယ်။အရင်အလင်းရောင်နဲ့တူထိုးကြတဲ့အရာတစ်ခုကိုတွေ့ရတယ်။တခြားမဟုတ်ဘူး။တို့ရောက်နေတဲ့ဂူပောင်းဝါနဲ့မဝေးလာတဲ့ဂူပောက်စီကနေလူတန်းလူလူငိုးတန်းလူလူအဲ့လိုတန်းမျိုးကြားလာရတယ်လေ။ဒါကြောင့်လေးယောက်သားအတန်ကြားတဲ့ဂူပောင်းဝါဘက်ကိုလှမ်းကြည့်လိုက်တယ်။ငိုးကြွေးတန်းနေကြားတဲ့ဂူပောင်းဝါအတွင်မှာအသက်30အရွယ်ခန့်အမျိုးသမီးတစ်ယောက်ထွက်လာတယ်။အဲ့ဒီအမျိုးသမီးမှာစပင်ကိုဖြန့်ချထားတဲ့အတွက်ကြောဘက်မှာဖားလျားကျနေတယ်။သူမဟာဝမ်းနေနေဟန်နဲ့ငိုးကြွေးရကနေဂျာကဘာဆောင်းတနေရာမှာရလိုက်တယ်။နေမောင်တို့ကတော့အဲ့ဒီအမြင်ကွင်းကိုစိတ်ဝင်စားတဲ့အတွက်မြတ်တာမခတ်ကျင်းနေတယ်အတန်ကြာတော့အောက်ဖက်မှာရှိနေတဲ့ရင်းမြစ်တွေမှာဝဲကြော်တွေထလာတယ်အဲ့ဒီဝဲကြော်တွေကနေဖြူဖြူတန်းတစ်ခုထွက်လာပြီးအောက်ကနေလက်ရက်ခေါ်နေတာအဲ့လိုခေါ်နေတာကိုမြင်တဲ့အခါကဘာထိတ်မှရက်နေတဲ့အမျိုးသမီးမှလေထွေထွေထူးထူးစမ်းစမ်းနေတော့ပြီးအောက်ဖက်မှာရှိနေတဲ့ဝဲကြော်တွေကိုခုံချသွားလိုက်တော့တယ်အဲ့ဒီနေရာမှာဆူဆူဝါးဝါးအွန်လိုက်တဲ့အတန်တွေမှလေတိတ်ဆိတ်နေတဲ့ပန်းဝင်းကျဲတဝိုင်းမှာပဲ့တင်ထပ်သွားလိုက်တော့တယ်အဲ့ဒီမြင်ကွင်းကိုလမ်းမြင်နေရတဲ့နေမောင်တို့လေပါစပ်အဟောင်းသားနဲ့တအံ့တော်ဖြစ်ပြီးတော့ကြံခဲ့တယ်။မကြမီမှာသူမခုံချသွားတဲ့နေရာမှာဝဲကြော့မှာပုံမှုကြီးလာပြီးခြေလောင်းနဲ့အတန်တချို့ပေါ်လာတယ်။ဝဲဟီတဲ့အတန်မျိုးနဲ့ခြေလောင်းစွာရေမောလိုက်တဲ့အတန်ဟာကြားရတာ။ချင်းနေရင်မှပဲရေအောင်မဝဲကြော့ကတဖြည်းဖြည်းကြီးလာပြီးအပေါ်ကိုတဖြည်းဖြည်းမြင့်တက်လာတယ်။ဝဲကြော့ဆိုတဲ့အတိုင်းကြော့ထိုးတကယ်သူအပေါ်မြင့်တက်လာတာ။နောက်တော့ဝဲကြော့ကြီးကနေမောင်တို့ရှိနေတဲ့ဂူပောင်းဝါနဲ့တပြေးညီရောက်လာလေတော့တယ်။ဝဲဟော်တန်ကြီးကိုကြားနေရတယ်လို့ဝဲကြော့ထိုးရမှာဆန်ထွက်လာတဲ့ရေရီယံလေးဂူပောင်းအတွင်းထီရောက်လာတယ်။သူတို့နဲ့နီးကွက်စာရှိနေတဲ့ဝဲကြော့အတွင်းမှာထိုးကြတဲ့အမြင်ကွင်းတစ်ခုကိုလှမ်းမြင်ရတယ်။တခြားမဟုတ်ဘူးဝဲကြော့အတွင်းမှာသပင်ဖားရချထားတဲ့မိမတယောက်ကိုတွေ့မြင်ရတယ်။အဲ့ဒီမိမရဲ့မျက်နှာကိုမြင်ရတော့လေအသက်အရွယ်တိတ်ပြီးတော့ကြည်သိရမှတူပြီ။ရှေးဝဲကြော့ကြီးကခြားခြားလေးနေသေးတော့လေသူမကတော့ဒေတာစွာရဲ့နေကတတို့ရှိနေတဲ့ဂူပောင်းဝါဘက်ကိုလှမ်းကြည့်နေရရှိနေတယ်။နေမောင်တို့ကလည်းထိုးကြတဲ့မြင်ကွင်းကိုတအံ့တော့နဲ့ကြည့်နေတာ။ခဏကြာတော့ဝဲကြော်ရဲ့အရှင်ကတဖြည်းဖြည်းနဲ့ယော့သွားပြီးအောက်ကိုပြန်ကျသွားလေတယ်။မြင်နေရတဲ့အဲ့ဒီမိမရဲ့ပုံရိပ်မှလည်းဝဲကြော်နဲ့တူပြန်ပါသွားလေတယ်။နောက်တော့အရာအလုံးပြန်လည်ညိတက်သွားပြီးရေမျက်နှာပြန်မှလည်းမူလချိန်နေတိုင်းပြန်ဖြစ်သွားလေတော့တယ်။အဲ့ဒီခါမှပဲနေမောင်တို့လည်းအသေးသေးတပြင်းချနိုင်ချလေတော့တယ်။အဲရီခိုင်မှာပဲဆီယာဂျေးသူရဲစာလိုက်တဲ့ထုလိုက်တဲ့ဂျေးစီတန်ကအပြင်ဘက်ကိုပြန်လည်ပြီးတော့တက်လာလေတော့တယ်။ညနေပိုင်းအချိန်ကိုရောက်တော့အချိန်တွေကနောက်တစ်မျိုးပြောင်းလာပြန်တယ်။ဒေါ်ရီမှဆူဆူညံ့ညံ့တန်တွေကြားလာရတယ်။ဂျိမ်မောင်တန်တွေကြောက်လန့်တကြောင်အော်ဟစ်တန်တွေပေါ့။အတန်တွေကအတော်ဝေးနေရဆီယာနေကြာရကြနာဖြစ်ပေးတယ်။အဲရီချိန်မှာဆီယာဂျေးသူရဲစာကပရိစိတ်ပြီးသွားပြီဖြစ်တဲ့အတွက်မြေတာပူအမြောက်ဝေးဂျေးစီထုတန်တွေပေါ်ထွက်လာတယ်။အဲရီနောက်ရောက်ပါတော့ကိုပြန်ယူလွယ်တွင်းကိုပြန်ထည့်တယ်အပြင်ထွက်ကြည့်ရအောင်အဲလိုပြောပြီးဂူရဲကနေအပြင်ကိုထွက်လာကြတယ်အဲလိုထွက်လာစဉ်ဥပန်ကောင်းကစောစောတွေ့မြင်လိုက်ရတဲ့မြင်ကွင်းကိုဆရာကြီးကိုပြန်ပြီးတော့ပြောပြလိုက်တယ်ဒါအတိတ်နမိပြရတာပဲရှိပါသေးတယ်မကြခင်ဒီထက်စမ်းကြတာတွေတွေ့ကြရအောင်မေအဲလိုပြောဆိုကအပြင်ဘက်ကိုထွက်လာကြလေတယ်ဆရာကြီးကရေစုံဝဲတွေရှိတဲ့ဘက်ကိုတွားကျဲမဟုတ်ဖိနေတခြားတစ်ဖက်မှာရှိတဲ့ဂျောက်ကဘာရှိရာဘက်ကိုသွားတာအဲ့ဒီနေရာရောက်တော့အမောင်တို့ကအတော့အများနေပြီကောင်းငင်ပြင်မှလာရောက်ရှိသေးဆိုတော့လေမှုံဝါးဝါးများတာရှိတော့တာတောင်ကပစုံတနေအောင်ရောက်သွားပြီးတော့မကြခင်ပါပဲတောင်တစ်ခုလုံးငလင်လှုပ်တဲ့ကဲ့သို့တိမ့်တိမ့်တုံလာလီတော့တယ်မိတောင်တလုံးပောက်ခွဲတော့မဲ့ပုံတရံမျိုးအဲ့ဒီခိုင်မှာပဲတောင်နေရံပေါ်မှာတစ်ပင်မပေါက်ရကြအကြောင်းကိုသိရတော့တယ်တောင်နေရံကနေမိတောင်တွေထွက်လာတဲ့အခါအယောင်ပြောင်းလာတယ်လို့အပူရှိန်လည်းမြင်တက်လာတယ်။ဒီတိုင်းဆိုရင်တော့အဲ့ဒီနေရာမှာကြာကြာဆက်နေလို့မရတော့ဘူး။အဲရီကဆီယာဂျီကကိုယ့်စီမှာပါတဲ့အဝတ်တစ်ခုကိုအောက်မှာချခံပြီးနေထားကြ။အဲဒါကြောင့်အဝတ်ပစုံစားရာတွေကိုအောက်မှာခံပြီးတော့နေထားတယ်။ဆီယာဂျီကိုယ်တိုင်ကလည်းအဝတ်တစ်ထည်ကိုကြောက်တုံးပေါ်မှာခင်းပြီးတော့နေထားတယ်။ငါတို့ဒီသင်တို့ပိုင်တဲ့အမြေပေါ်မှာရက်နေခြင်းမဟုတ်ဘူး။ငါတို့ပိုင်တော့အဝတ်ပေါ်မှာရက်နေခြင်းသာဖြစ်သည်။မနောက်ရှက်ကြလေဆီယာကြီးကအဲ့လိုပြောတဲ့အခါထူထူခြားခြားအနီးတစ်ဝိုက်မှာရှိတဲ့ကြောက်တုံးကြောက်ခဲတွေမှာအခုံငယ်တွေထွက်နေတော့လေနင်းထားတဲ့အဝတ်တွေကတော့
ပကတိတိုင်းအေးမြင့်အေးနေလေတော့တယ်အဲဒါကြောင့်ထိုးကြတဲ့မြင်ကွင်းရှိရာကိုအိမ်ဒရီမပြတ်ကြည့်နေနိုင်ကြတယ်အတန်ကြာတော့မင်းငွေးမှရှိတဲ့ကြောက်ကအပါကနေအမျိုးသမီးတယောက်ထွက်လာတယ်သူမထွက်လာတဲ့ကူပေါင်းဝါမှာမဝင်လာတဲ့အတွက်ပုံမှန်သဏ္ဍာန်ကိုကောင်းစွာမြင်နေရတယ်အဲ့ဒီအမျိုးသမီးမှာအသက်အရွယ်မကြီးလာသေးဘဲရုပ်ဆိုင်အင်္ဂါလှပချောမောဟန်ရှိတယ်နေမောင်တို့ကသူမရှိရာကိုလှန့်ကြည့်နေတော့လေအဲ့ဒီအမျိုးသမီးကတော့တချက်လေးမှကယုတ်ဆိုင်ရမရှိဘဲနဲ့သူမလောက်ရမယ့်အလုပ်ကိုသာလုပ်နေတာပူပြင်းလာတဲ့အခွန်းငွေတွေကြမှထွက်လာတဲ့အဲ့ဒီအမျိုးသမီးဟာလာရောက်ရှိတဲ့ကောင်းငင်ဘော်ကိုဦးမောင်းလန်ဘတ်ကိုမြောက်ပြီးတစုံတစ်ခုကိုရွတ်ဆိုတိုင်တယ်နေတယ်။တိုင်တယ်လိုက်တာနဲ့တောင်နေရာမှာရှိတဲ့အပေါက်တွေကနေမီးလုံးတွေထွက်လာပြီးရနောက်ဟိုမဒီမပြန်ဝဲနေလေတော့တယ်။မကြခင်မှာပဲဂူပေါက်တချို့ကနေကြောက်စရာကောင်းတဲ့ပုံမှန်သဏ္ဍာန်ရှိကြတဲ့ဘလူးတပတ်တရေစရယ်မကောင်းဆိုးဝါးတွေအသေးသေးထွက်လာကြလေတယ်။မကောင်းဆိုးဝါးတွေကတောင်ကြားထဲကိုဆန်းသွားကြလေတယ်။အချိန်ဒီမှာခဏကြာတော့ငြိမ်သက်နေပြီးတော့မှဆူဆူမောင်းအော်တန်တွေပေါ်ထွက်လာပြန်နေတခြားမဟုတ်ဘူး။ဆောဆောဆန်းသွားကြတဲ့မကောင်းဆိုးဝါးတွေကလူအတော်များများကိုတောင်ကြားထဲကိုရောက်အောင်လို့အတင်းအဓမ္မခေါ်ဆောင်လာကြကြတာဖြစ်ပေတယ်။အဲဒီလိုဆွဲခေါ်လာကြတဲ့သူတွေထဲမှာရွှေမောင်ပါဝင်ရေစုံရမှာတူတူတော်တော်များများပါလာကြလေတယ်။တောင်ကြားလမ်းကိုဝင်လာတဲ့လမ်းမှာအတော်ကျဉ်းမြောင်းလာတဲ့မိစ္ဆာကောင်တွေကလူတွေကိုတရွတ်တိုက်ပြီးတော့ဆွဲခေါ်လာကြကြတာဖြစ်ပေတယ်။ဆရာကြီးလူတွေရောမကောင်းဆိုးဝါးတွေဖန်ခေါ်လာကြပြီ။လူတွေမဟုတ်ပါဘူးကွယ်။ဝိညာဉ်ဘဝရောက်နေကြတဲ့သူတွေပါ။ဘာကြောင့်ဝိညာဉ်တွေကိုခေါ်လာတာလဲဆရာကြီးမကြခင်မြင်ရတော့မှာပါဆရာကြီးကဝိညာဉ်လို့ပြောတော့လေနေမောင်တို့မျက်စိထဲမှာတော့တန်မှန်လူလိုပဲမြင်နေရတာလေမကောင်းဆိုးဝါးတွေကအပေါ်ပြောင်းလာပြီသူတို့တွေရဲ့အရှင်သခင်မနဘေးကိုပြင်အောင်ပြီးအသက်အနေထားနဲ့ရန်နေတယ်ဂျာကမားရဲ့ရောက်နေတဲ့သူတွေကတော့ကြောင်လန်တကြောင်အော်ဟစ်ပြီးတော့အကူအညီတောင်းနေကြတယ်ဆရာကြီးတို့ရက်နေတဲ့နေရာဘက်ကိုမျက်နှာမူကဲပါကဲပါဆိုတဲ့အတန်တွေနဲ့အော်ဟစ်ပြီးတော့အကူအညီတောင်းနေကြတာအရေချင်းလေးကိုမြင်တော့တဖက်ကြောက်ဆုံးပေါ်မှာရက်နေတဲ့အမျိုးသမီးကတချမ်းလှည့်ပြီးတော့ကြည့်လိုက်တယ်။ဆရာကြီးပါဝင်လူငါးယောက်ရက်နေတာကိုမြင်တဲ့အခါ၎င်းရဲ့အလုပ်ကိုလာရောက်နောက်ဆက်တဲ့သူတွေလို့ထင်သွားတဲ့အတွက်မျက်စောင်းတစ်ချက်ထုံလိုက်တယ်။အရင်နောက်မှာတော့မိုးပေါ်ကိုလက်မြောက်ပြီးတစုံတစ်ခုကိုမမ်းမုံရွတ်ဆိုလိုက်ရာကောင်းငင်ပေါ်မှာမင်းလုံးကြီးတွေပြန်ဝင်လာပြီးရနောက်ဂျက်ကဘာအတွင်းကိုဆန်းသွားကြလေတော့တယ်။အဲ့ဒီမင်းလုံးတွေကဂျောင်းတွဲမှာပိတ်မိနေတဲ့လူတွေပေါ်ကိုကြောက်ရောက်သွားလျာတချို့လဲမီးဆွဲလောင်ကြတယ်တချို့လေနေဆိုင်ရာကူပေါက်တွေအတွင်းကိုပြင်းဝင်ကြတယ်။အဲ့ဒီကူပေါက်တွေအတွင်းမှာလေအစံတဲ့စောင့်နေကြတဲ့အန်ဒီရီကရှိနေတာ။တချို့ကူပေါက်တွေအတွင်းကနေကြောက်မက်ဖွယ်ရာပုံမှန်သဏ္ဍာန်ရှိတဲ့ဘလူးတပတ်ကြီးတွေကစောင့်နေကြလေတယ်။အဲ့ဒီမိစ္ဆာကောင်တွေက၎င်းတို့ကူပေါက်တွေကိုဝင်ရောက်လာတဲ့သူတွေကိုစိတ်ဆိတ်ညံ့ညံ့ကြည့်အောင်လို့တပ်ဖြတ်ကြပြီးတော့စားတော့ကြလေတယ်။တခြားကူပေါက်တွေအတွင်းမှာတော့အစွဲတဖွဲ့ဖွဲ့နဲ့ခွေးနဲ့ကြီးတွေရှိနေကြလေတယ်။ငရဲခွေးကြီးတွေတဖွဲ့အကောင်ရဲစားကြီးမှပြီးတော့ကြောက်စရာကောင်းလာတယ်။အဲ့ဒီခွေးနဲ့ကြေးရီအားလေဂူပေါက်ထဲကဝင်လာပြီးသူတို့ကိုဖမ်းဆီးကအယိုးဝမကြမ်းကိုက်ဖြတ်စားတော့ကြလေတယ်။အပြင်ဘက်မှာကျန်ခဲ့တဲ့သူတွေမှလေမီးလောင်ကြေးရီကြောင့်မီးလောင်ပြီးတော့ကွဲပြောင်းသွားကြတယ်။အတန်ကြာတော့ကြောက်တွဲမှာမီးတောက်တွေမီးလောင်ကြေးရီမှလွဲပြီးလူတယောက်မှမကြမ်းတော့ဘူး။အပေါ်မှာကြည့်နေတဲ့အနီမောင်တို့ကတော့စိတ်မချမ်းမြေ့စရာကောင်းတဲ့မြင်ကွင်းကိုကြည့်ပြီးပြီးသွားပြီလို့ထင်လိုက်တယ်။ဒါပေမဲ့မပြီးသေးဘူး။ကြောက်တဲ့အတန်တွေကခဏတာပြောက်သွားပြီးမကြမီမှာပဲဆူဆူညံ့ညံ့တန်းတွေကြားလာရပြန်နေရှေးရတိုင်းမကောင်းဆိုးဝါးတွေကလူတွေကိုတရွတ်တိုက်ဆွဲခေါ်လာကြပြန်နေမိအောင်တွေကြောင့်တချို့လူတွေကိုမြင်ရရဆော့ဆွမ်းအသက်ခင်ရတဲ့လူများပင်ဖြစ်ပြီးဟာများစွာအံ့ဩသွားလေတယ်ဆော့ဆွမ်းလူတွေပါပဲလားဟုတ်တယ်သူတို့ဝတ်ကြွေးမကုန်မချင်တော့ဒီလိုပဲအဖန်တလဲလဲခံနေကြမှာပဲဒါဆိုသူတို့ငရဲခံနေကြရတာလားဆရာကြီးငရဲခင်ရတယ်လို့ပဲပေါ့အခုတို့ကံကြွေးမကုန်မချင်းကိုခန္ဓာပြတ်သွားလေမူလခန္ဓာချက်ချင်းပြက်ပြက်လာပြီးတော့ခံမြေခံကြမှာပဲကြောက်စရာကောင်းလိုက်တာတထက်သူတို့ကိုနှိမ့်ဆက်နေတဲ့ဟိုမိမရာဘယ်သူလဲဆရာကြီး तू ကမော်ဆုံးပညာကိုအစက်တစ်ခုထိရောက်နေတဲ့သူပဲဖြစ်မှာပေါ့သူ့စီမှာငါတို့လိုချင်တဲ့မော်ဝင်ဆုံးအမြုတ်တွေရှိပုံရတယ် तू ကဘာကြောင့်ဝိညာဉ်ပေါ်ကရောက်နေတဲ့သူတွေကိုဒီလိုနှိမ့်ဆက်နေရတာလဲဆရာကြီးအကြောင်းတိုက်ဆိုင်မှုတစ်ခုရှိပါလိမ့်မယ်ဝိညာဉ်ဘဝရောက်နေကြတဲ့သူတွေကပေးစမ်းမဲ့ဝတ်ကြွေးတွေရှိပုံရတယ်။ဒါကြောင့်သူနှိမ့်ဆက်တာခံနေကြတဲ့ပုံပဲ။သူတို့ကြည့်ရတာစိတ်မချမ်းသာစရာကောင်းလိုက်တာဆရာကြီးရေ။ဆရာကြီးဝင်ခဲ့ပြီလို့မရဘူးလားယေ။သူတို့မှာဝတ်ကြွေးကန့်ကျဲတွေရှိရင်တော့ခံစရာရှိတာခံကြမှာပဲ။ကယ်ပေးလို့မရဘူး။တခုတော့သူတို့နှိမ့်ဆက်နေရတွေတော့ဒါစီပေးလို့ရတယ်။ဒါပေမဲ့ခံရမဲ့ဝတ်ကြွေးမကုန်သေးရင်တော့
အဲဒီကုမှခံစားရအောင်ပါပဲလေ။အဲလိုပြောနေစမှာပဲမိစားကောင်းကြီးကလူတွေကိုကြောက်တဲ့ကိုဆွဲခေါ်လာပြီးဒေးတိုင်းထားသွားကြတယ်။ကြောက်ကဘာဆွမရက်နေတဲ့အမျိုးသမီးကလေ၎င်းရွတ်ဆိုနေတဲ့ဂါထာမန်နန်တွေကိုဆက်လက်ရွတ်ဆိုပြန်လျာမီးလုံးကြီးတွေကြောက်ရောက်လာပြန်တော့တယ်။ဆက်ဆွားကြလာတဲ့မီးလုံးကြီးတွေပဲမငြိမ်သေးရ။နောက်ထပ်မီးလုံးကြီးတွေထက်ရောက်လာတဲ့အခါမီးတောက်တွေကပုံမုံများပြလာလျာသွေးချောင်းနေတဲ့ကောင်းရိုးကြောက်တွေကိုမီးတောက်ဆွဲလောင်တဲ့ကဲတို့လှမ်းမြန်စွာလောင်လျာလူရီယာလေးကြောင်လန်တကြားနဲ့ဒူပေါက်တွေအတွင်းကိုဝင်ပြေးကြရပြန်တော့တယ်။အရိကာဒူပေါက်တွေအတွင်းကနေအစံသက်ဆောင်နေကြတဲ့မကောင်းဆိုးဝါးတွေကတက်ဖြတ်စားတော့ကြပြန်နေ။ခွေးနဲ့ကြေးတွေကကိုက်ဖြတ်စားတော့ကြပြန်နေ။ဒီလိုနဲ့တရားမမကြအောင်ပျောက်သွားကြပြန်နေ။နေမောင်တို့ကတော့အဲ့ဒီမြင်ကွင်းကိုမြင်နေရတော့လေ။မြေသွုံးမဝင်ရောက်အကူအညီမပေးနိုင်တဲ့အတွက်စိတ်မချမ်းသာအောင်မလွယ်ပြီးတခြားဘာမှမတတ်နိုင်ကြဘဲနဲ့ရှင်နေတယ်။ဂိုင်းကျုပ်တို့အားလုံးဒီနေရာမှာထိုင်ပြီးတို့အတွက်မေတ္တာပို့ပေးကြရအောင်။အာလုံးမြတ်စွာဘုရားကိုအာယုံပြုပြီးတတဝရေဘေးအန္တရာယ်ဆိုတွေကနေလွတ်ကင်းကြစေဖို့ဆုတောင်းမြတ်တာပို့ပေးကြမယ်။အဲလိုပြောတဲ့အတွက်ငါးယောက်စလုံးကဘာဆွမ်းမထိုင်ဆရာကြီးပြောတဲ့အတိုင်းဘုရားကိုအာယုံပြုမြတ်တာပို့ပေးကြလိတော့တယ်။အရိခိုင်မှာပဲမိစ္ဆာတွေကလူတွေကိုနောက်တစ်ဆင့်ခေါ်လာပြန်နေ။ဂျာကဘာဆွမ်းမရက်နေတဲ့အမျိုးသမီးရလေး၎င်းရဲ့ပညာအစွမ်းနဲ့မီးတောက်မီးလုံးကြီးတွေကြက်ရောက်လာစေရန်ဂါဒာမန်နန်တွေရွတ်ဆိုပြန်လေတယ်။ဒီဒီချိန်မှာတော့မီးတောက်မီးလုံးကြီးတွေကဂျာကဘာပေါ်ရောက်တာနဲ့ရေနဲ့ဖြန့်ချလိုက်တဲ့ကဲ့သို့ငြိမ့်သက်သွားလိတော့တယ်။တောင်နီယာမှထွက်နေတဲ့မီးတောက်မီးလန်တွေကလည်းတဖြည်းဖြည်းနဲ့ငြိမ့်ချသွားလိသည်။အဲဒီချိန်တွေကြောင့်ဂျောက်ထဲမှရောက်နေကြတဲ့သူတွေမှာတတ်တရာရာသွားကြလိတယ်။၎င်းတို့ကကဘာစမထိုင်နေတဲ့ဆရာကျဲရှိရာကိုအာကိုတကြီးနဲ့မော်ကျင်းနေကြတယ်။အဲလိုကဲ့သို့မီးတောက်မီးလန်တွေငြိမ့်ချသွားတာကိုမြင်တဲ့အခါတစ်ဖက်ဂျာကဘာစမရက်နေတဲ့အမျိုးသမီးကတချက်လှည့်ကြည့်တယ်။လူမရှိတဲ့နေရာနဲ့အနေငယ်ဝေးကွာတော့လေမျက်လုံးမှာမီးအောင်ကဲတို့အယောင်တွေဖြာထွက်နေရလို့ထင်ရတယ်။သူမကလည်းကြည့်တော့အနီးမှာရှိနေကြတဲ့မကောင်းဆိုးဝါးတွေရပါ။နေမောင်တို့ရှိတဲ့နေရာကိုအားလုံးလဲကြည့်ကြလေတယ်။အဲဒီချိန်မှာပဲအောက်ဖက်မှာရှိတဲ့ဂူရီအတွင်းမှာစောင့်နေကြတဲ့မကောင်းဆိုးဝါးတွေခွေးနဲ့ကြေးဝါးရလေဒေါသတကြီးနဲ့အပေါ်ကိုတက်လာကြလေပြီ။၎င်းတို့တခင်မအနီးမှာအစင်းသိမ့်ရနေပြီ။တကယ်လို့သာတခင်မကအမေပေးလိုက်ပါကနေမောင်တို့ရှိရာကိုတဟုန်တို့ပြင်လာပြီးတော့တိုက်ခိုက်လို့ကြာဟန်ရှိနေတယ်။နေမောင်တို့ကလည်းအနားမှာဆရာကြီးတရားလုံးရှိနေပြီးတော့မတုံလုံးတိတ်ဟန်အမူအရာမျိုးတွေ့ရတဲ့အတွက်တချက်လေးမှစိတ်ပူပန်ခြင်းတော့မရှိကြပါဘူး။အတန်ကြာတော့ဘလို့သဘောပေါက်သွားလဲမသိဘူး။အဲဒီအမျိုးသမီးကနာဖတ်ကိုပြန်လေဒူပေါက်တစ်ခုအတွင်းကိုဝင်သွားလိတော့တယ်။သူရဲ့နောက်မှာရှိနေကြတဲ့မကောင်းဆိုးဝါးတွေကလည်းသူမနဲ့တူတဘာရဲပြက်ွယ်သွားကြပြီ။ထို့သူဆဆွားဖြစ်ပေါ်နေတဲ့မီးလုံးတွေလည်းပျောက်သွားကြလိမ့်ပြီ။အရိခာကြမနေမောင်ကကြောက်တွင်းကိုငုံကြည့်လိုက်တဲ့အခါကြောက်ထဲမှာတရားမှမတွေ့ရတော့ဘူး။လောကငရဲ့အတွင်းမှာလူတွေဒုမဟုတ်ဝိညာဉ်တွေလွမြောက်ခွင့်ရတာဟန်ရှိပါတော့တယ်။နောက်တစ်နေ့ရောက်တဲ့အခါမှာတော့အရိကူထဲမှာပဲမိဘတို့တခုပြုတ်လောက်ထားပြီးအစာတောက်တွေကိုစီစဉ်ကစားတောက်ကြလိမ့်တယ်။ဆရာကြီးသူရိစာကလက်ဖေးတစ်ခွက်ကိုတောက်နေရင်းနဲ့မှပြောတယ်။ကျုပ်တို့တော့ဒီနေရာမှာနှစ်ရက်သုံးရက်လောက်တော့နေအောင်မယ်ထင်တယ်ဥပန်ကောင်းရဲ့။ကိစ္စပြည့်ရဲ့ထီတော့နေရာမှာပေါ့ဆရာကြီးရဲ့တထက်ဆရာကြီးလို့ရှိတဲ့မှုံဝင်ဆုံးမြို့တရားကိုဒီနေရာမှာရနိုင်မှာမလားဒီနေရာမှာရှိရတော့သိကြပါတယ်ရမရတော့ကျုပ်တို့ရဲ့စူးစမ်းအထောက်မှုပေါ်မူတည်ရပေါ့လေညာတွေ့တဲ့အမျိုးသမီးစီမှာမှုံဝင်ဆုံးမြို့တရားရှိသလားဆရာကြီးဟုတ်တယ်သူ့လက်ထဲမှာပဲရှိနိုင်နေသူ့ကြည့်ရတာအသက်ငယ်ငယ်ပဲရှိပါသေးတယ်ဘလို့ကြောင့်ဒီလိုဆင်းမျိုးရောက်နေတာပါလေဒါကတော့သူနဲ့တွေ့မှပဲသိရတော့မှာပေါ့ဗျာသူနဲ့တွေ့ဖို့ဆိုတာရောလွယ်ပါမလားဆရာကြီးမခတ်ပါဘူးဗျာကျုပ်တို့ကသူ့ကိုတကူတကသွားတွေ့စရာမလိုဘူးမကြခင်သူရောက်လာမှာပါဘလို့ကြောင့်လဲဆရာကြီးတခြားကြောင့်ဟုတ်ပါယူလားညာတော့ကကျုပ်တို့ကြောင့်သူ့စိတ်ဆင်းနေပြက်ခရရတယ်လေဒီတော့ဘယ်ကျင်းနေပါမလဲသူ့ပိုင်နဲ့ထဲလာပြီးနှောက်ရှက်ရပါမလားဆိုပြီးမကြခင်ရောက်လာမှာဒီတော့ဘလို့လုပ်ကြမလဲဆရာကြီးပြင်ဆင်စရာတွေပြင်ဆင်ထားပြီးစောင့်ကြအောင်ပဲရှိတော့တာပေါ့ဗျာဒီလိုနဲ့စာရင်တောက်ရင်နဲ့စကားပြောနေကြရာနေမောင်ကလေသူတိလို့တဲ့အကြောင်းအရာတွေကိုမေးလိုက်တယ်။ဆရာကြီးညမီးလောင်ခံထားတဲ့လူတွေကဝိညာဉ်ဘဝရောက်နေကြတဲ့သူတွေမဟုတ်လား။ဟုတ်ပါတယ်။ဝိညာဉ်ဘဝရောက်နေတာတော့ဒီလိုသူများနှိပ်စက်တာခံနေရတာပဲလားယေ။လူဘဝမှာပဲဖြစ်ဖြစ်ဝိညာဉ်ဘဝမှာပဲဖြစ်ဖြစ်ဘယ်နေရာပဲရောက်နေရောက်နေခံစရာရှိရင်တော့ခံကြတာပဲမောင်နီမောင်ယေ။နေရဲတရိတ်ဆန်ပြိတ္တာအတုရကေစတဲ့ဘုံတွေမှာကြောက်ရောက်နေတဲ့သူတွေဟာလူဘဝကပြုတ်ခဲ့တဲ့အကုသိုလ်ဝိကျွေးရှင်ခံကြရတယ်ဝိကျွေးမကုံမခြင်းခံကြရတာပဲလေမြတ်စွာဘုရားဟောကြားခဲ့တဲ့တရားတော်တွေထဲမှာနေမှာစံပြီးမ
ညမှာငရဲခရရတဲ့ပြိတာတွေညမှာဆန်ပြီးနေမှာခရရတဲ့ပြိတာတွေကြောင့်အများကြီးပါလာပြီတို့လေလူဘဝကပြုခဲ့တဲ့အကုသို့ကံကြွေးတွေကိုပြိတာပုံဘဝရောက်နေကြတဲ့အချိန်မှာခံနေကြတာပဲပေါ့တဖြစ်ဟိုမျိုးသမီးကနှိမ့်ဆက်နေရမဟုတ်ဘူးလားတူပါတော့အကြောင်းတဆူဆူရှိလို့နှိမ့်ဆက်နေရဖြစ်ပါလိမ့်မယ်တကယ်လို့သူမနှိမ့်ဆက်လေခဏရမဲ့သူတွေကတော့ခံကြမှာပဲလေမနှက်စာစားတော့ပြီးရဲ့ခါနေမောင်စောထင်း
ตัวมาเปียร์เรนี่ยาวจิไลเดกาเด็กไก่บอกมามวยห้องนั่นเด็กเก่าโง่จิไลเดย์เป็นเนี่ยมาที่ไหนเลยตัวมาค่ะแล้วเขาจะคุยกับยาเรย์
အရင်နေရာမှာအဆွေအားနှစ်ချက်တွေ့ပြီးသွေးတွေစိတ်ထွက်နေတာနေမောင်ရဲ့စိတ်ထဲမှာအတုံးလေးစိတ်ပူသွားမိတယ်။မွေးရောက်နှက်မှာအစိတ်ပြန်လာတဲ့အတွက်ထိမိရင်စိတ်မမီပြီ။တော်ရဲမှာတခြားအကူအညီတောင်းစရာလည်းမရှိပြီ။ဒါကြောင့်ထွေထွေထူးထူးစဉ်းစားနေတော့ပဲသူမလက်ကိုဆွဲယူပြီးဒံယာမအစိတ်တွေကိုပဇက်နဲ့ဆုပ်ယူကာထွေထုတ်ပြလိုက်တယ်။အဲလိုဆုပ်ယူတဲ့အခါအစိတ်နဲ့ရောနေတဲ့သွေးတွေကပဇက်အတွင်းကိုရောက်လာတယ်။အငွေအသက်တွေကဝင်လာကြလေတော့တယ်။ခဏကြာတဲ့အခါကောင်းထဲမှာမူးဝေလာတယ်မျက်လုံးတွေကဝေးဝါးလာတယ်ကြည့်လိုက်တော့သူနီးနားမှာရှိတဲ့အမျိုးသမီးကညာဝင်းသူမဟုတ်တော့ဘူးဟင်မင်းကဘာတူလဲငါဘာတူလဲဆိုတာနောက်တော့သိရမှာပေါ့အခုတော့မင်းရဲ့အသက်ဝိညာဉ်ကငါလက်ထဲကိုရောက်နေပြီနေမမှာကောင်းမတုံနိုင်အောင်ဖြစ်နေပြီးရဲ့နောက်တော့သတိမေးလဲသွားလိတော့တယ်နေမောင်တယောက်အဲလိုအသက်အန္တရာယ်နဲ့ကြုံရတဲ့ချိန်မှာစောထီးနဲ့ငမဲအောင်တို့နှစ်ယောက်ကတော့သတို့လောင်းအမယ်အလုပ်တွေပြေးစေးသွားပြီးရဲ့နောက်တော်ရဲနေရာနဲ့နေမောင်ကိုလိုက်ရှာကြရတယ်။တောတောင်ထဲမှာနာမည်ခေါ်လို့မရမှန်တိကျတဲ့အတွက်ဥဒံပေးချေတော့လေကြောက်ပြန်မှုကိုမကြားရပြီ။ဥဒံပေးပြီးလိုက်ရှာကြရတနေရာရောက်တော့ထိုးချမှုတစ်ခုကိုတွေ့ရတယ်။လူသူမရှိတဲ့ခြံပြက်ကြီးတစ်ခုပဲ။အဲ့ဒီခြံပြက်ကြီးထဲမှာရှေ့ကျတဲ့သစ်ပင်တွေမှာပျက်စီးနေပြီးအသေးနဲ့တွေမရှိတော့ဘူး။တချို့သစ်ပင်တွေမှာမင်းလောင်ထားတဲ့ကဲသူပြိုင်ပြိုင်ကျနေပြီ။အဲ့ဒီနေရာကိုရောက်တော့ဓာတ်တလက်ကိုတွေ့ရတယ်။နေမောင်ကိုင်းနေတာလူမတွေ့ရပဲဒေါဟတာတွေ့ရတဲ့လူနှစ်ယောက်စလုံးမျက်စိမျက်နှာပြတ်သွားတယ်။အဲဒီနောက်ခြံပြက်ကြီးတွင်နေရာနဲ့လိုက်လံရှာဖွေကြတော့လေအရေးအယောင်များပင်တွေ့ရတဲ့ဂူကြီးရှင်ယောက်ကိုပြန်ခဲ့တယ်။ဂူကရောက်တော့ဆရာကြီးကိုအကျိုးကြောင့်ပြောပြလိုက်တယ်။နေမောင်ရတုလက်ထဲပါသွားပြီကွ။ဟင်ဆရာကြီးကဘယ်လိုသိနေရလဲ။အဲရီကာဆရာကြီးကလက်ထဲမှာကင်ထားတဲ့ပရိတ်ချေချိုးပြတယ်။ဒီမှာငါတို့ကိုဆွဲပေးထားတဲ့ပရိတ်ချေချိုးကဒီနေရာပြောင်းလာတယ်။ဟင်သူ့ဘသူတွေကဖမ်းသွားတာလေ။မိစ္ဆာတွေဖမ်းခေါ်သွားတာပေါ့ကွ။ဒါပေမဲ့သူအခုထိတော့အသက်ရှင်နေလည်းရှိပါသေးတယ်။ဒါပြန်ဘယ်လိုလုပ်ကြမလဲဆရာကြီး။မိစ္ဆာတွေလည်းထင်ရနေလုံးမရအောင်ကြေးရမှာပေါ့။တစ်ချက်ခုနှစ်ချက်ပြတ်ဆိုသလိုပါပဲ။သူ့ကိုကရင်နဲ့ငါတို့အလိုရှိနေတဲ့မှော်ဝင်ဆုံးမျိုးတွေကိုလည်းရအောင်စူးစမ်းမှာပေါ့။အဲလိုပြောလိုက်ရာအမေခါမှာပဲစောတင်နဲ့ငမဲအောင်တို့နှစ်ယောက်အတန်အသင့်စိတ်သက်သာရရသွားကြလို့ရတယ်။အချိန်မလာကြအောင်မေမျောတရီလေးနေသေးတယ်လည်းမသိရပါဘူး။ရင်းထဲမှာမေးတော့မေးလျံတွေနဲ့အမြိုက်ထားတဲ့ကဲတို့ပူလောင်လာတဲ့အတွက်လန်နိုးလာလေတယ်။ကြည့်လိုက်တော့အလင်းရောင်မရှိတဲ့ကြောက်လိုက်ကူထဲမှာရောက်နေကြအောင်သိရတယ်။အဲဒီကူထဲမှာအလင်းရောင်မရှိသေးတာမကအနံ့သက်တွေကလည်းမကောင်းလာပြီ။သွေးညင်နဲ့အပုပ်နဲ့တွေရနေတာ။မွေးရောင်နဲ့အစိတ်တချို့ဝမ်းထဲရောက်သွားနေပြီလားမသိဘူး။ဝမ်းပိုက်ထဲမှာမေးချီမေးကဲတွေရောက်နေတဲ့ကဲတို့ပူလောင်နေတာ။အခုချိန်မှာသူ့အတွက်အရေးကြီးဆုံးကရှိတဲ့ခွတ်တော့မှအသက်ရှင်နိုင်အောင်မယ့်အခြေအနေမျိုးအဲဒါကြောင့်နေရာကနေပြီးတော့သူစူးစမ်းပြီးတော့ထားကြည့်တယ်။သူရောက်နေတဲ့နေရာမှာဂူတခုအတွင်းမှာရှိပြီးတော့ကြောက်ပြားတစ်ချက်ပေါ်မှာဖြစ်ပြီးဂူတခုလုံးလူရိပ်လူချင်းမမြင်ရပဲတိတ်ဆိတ်နေတဲ့လျက်ရှိတယ်။ငါ့ကိုဘယ်သူများဒီနေရာကိုတကူတကခေါ်လာခဲ့ရတာလဲ။လူတွေမှာလည်းရောင်တိတ်မရတဲ့အတွက်ဝိုးတော်များသာမြင်ရလေတယ်။နေမောင်ကနေရာမှာစူးစမ်းထားပြီးအခြေအနေကိုကြည့်လိုက်တယ်။မြင်ကွရတော့မကောင်းလာပဲ။သူရှိနေတဲ့နေရာနဲ့မင်းမွေးရှိရမှာရှိတဲ့ကြောက်တုံးပေါ်မှာလူရိုးစုတွေဥတန်းကုန်တွေရှိနေတာ။ဒီနေရာမှာတော့အလောင်းထဲတဲ့ခေါင်းတလားကြီးတွေတင်ထားတယ်။ငါပဲနေရာရောက်နေရလေ။ညီရောက်တင်းဆိုင်ကြီးတွေများရောက်နေရောသလား။ဒါအရင်မကြည့်ဘူး။အခုချိန်မှာရေတခါလာတောင်းမှဖြစ်နေပြီ။မဟုတ်ရင်တော့ရင်းထဲမှာမီးလောင်နေတယ်လို့ပူတာနဲ့တိတ်ရမှာမဟုတ်ချပဲ။နေမောင်ကနေရာကစူးစမ်းပြီးတော့ထားပြန်နေ။ဒီကုန်းလုံးခွန်အားတွေနှုတ်ထားတဲ့ကဲသူတရင်တရင်ဖြစ်နေတယ်။သူဟာနေရာမှာရက်နေရင်နဲ့လေချောင်းထဲမှာပူလောင်နေတာကိုလက်နဲ့ဆန်းကြည့်လိုက်တော့ဆရာကြီးပေးထားတဲ့ပရိတ်ကျုံးမရှိမှန်းသိရတယ်။မတတ်နိုင်တော့ဘူး။အခုချိန်ထိတော့အသက်နဲ့ကိုမြဲနေတည်ရန်ရှိတယ်။လောလောဆယ်ရေတခွက်တောင်းအမဖြစ်မှာမို့ဟိုဟိုဒီဒီကြည့်ရမင်းမွေးမှာကြောင်ခုံတစ်ခုရှိနေပြီးအဲ့ဒီကြောင်ခုံပေါ်မှာရေတကောင်တစ်ခုနဲ့ရေခွက်တစ်ခွက်တွေ့ရတဲ့အတွက်အဲ့ဒီနေရာကိုရှောက်သွားလေတယ်။အနည်းကိုရောက်ပြီးရေကောင်ထဲမှာရေမရှိမရှိကိုကြည့်ရခါတစ်စက်မှမတွေ့ရပါဘူး။အရိကအနေတဝိုင်းမှတိုးညင်းနဲ့ရေတန်းလိုလိုကြားလိုက်တယ်။ကြည့်လိုက်တော့ကျောင်းနေရနေဘေးနားမှာရက်နေတဲ့မကောင်ဆိုးအားတွေကိုတွေ့ရတယ်။ဘလူးကဲတို့ကျောင်းဆရာကောင်းတဲ့မိစားတွေတရေသပတ်တွေရဲ့ပုံမှန်တရဏီကိုတွေ့ရတဲ့အတွက်နေရာကနေမလုံးဝင့်အောင်ဖြစ်သွားလိတော့တယ်။သူဟာမျက်စိကိုမိထားပြီးအတော်ကြောင်ငြိမ့်နေသေးတော့လေအချိန်နေမထူတော့မှမရေတရေနဲ့မျက်စိကိုပြန်ဖွင့်ကြည့်တယ်။ဆဆွားမြင်ရတဲ့မကောင်ဆိုးအားတွေကနေရာမှာပဲမလုံးမရှက်ရှိနေသေးတာ။ဒါကြောင့်မရေတရေနဲ့
ရှေကိုတို့သားပြီးတော့ကြည့်လျာရှေမှာရှင်နေတဲ့မကောင်းဆိုးဝါးတွေမှာရှောက်ထုတွေဖြစ်ကြောင်းတွေ့ရတော့မှစိတ်သက်သာရရသွားလေတော့တယ်။ဒါပေမဲ့လေရှင်နေမှာပူလောင်နေကြရတော့မပြောင်းသေးဘဲနဲ့ပုံဆိုးလာတယ်။တောင်ရရလို့ရ냐အရိနေရတဝိုင်းမှာလိုင်းလံရှာဖွေနေရတဏီယာရောက်တော့ကူပေါင်းတက်တက်ချက်မှာတောင်းတောင်းကြည့်ရနေတယ်ဘလူးနဲ့တူတဲ့မကောင်းဆိုးဝါးချင်းကောင်ကိုတွေ့ရပြန်နေ။ဒီမောင်ကရှော
swari polari. Tahi hine iroma, the get that she needed a gansa worry to pit down the adole, do nine, the equipment darobi. People like quam she doli. Magansa wana ganga, lolo shasha pialari. And now yalaro, the passy gaiswe, nimango semialida. Nimang say tamaro, did kama, game the madridobe, the aromelo tenai maybe, yesi go may lady. Het mesa gani, do nasi colagazazazza. Good to him, Mamma, the media that Zahabi and out, Lubulutina Ganga, Nimangu, Gureko Sweko Dazari. Eddie Dremaro, Simiani Shinidang. Good to Antony Yamayato, at that don't say Benwins and Cashi and you the media Yanidi. To go low Naya with Sari with Saint Habi, so when she go to Beshoto, Napama Tatari. Nimanga, Jemmy and Boma Lenny in it more delighty. Dorima, do the dream making out, now so near Layar in Ninapitao. Gansua, mammy ye. Come now, Dule. Neno dinio lazara. Mawins on the came out, Dritanola, Mabula. Not a tatu mabu. Mawins on the came out, really. Nemang said him, they don't al muli. Tabby Millie, Mawins on the came out so dema. A day we did he, show so soon your nanny. A party dia bones and your dreary mellow tenadoli. A good dreary yanaro. Show ye the nakamani. Damn it, mute the media. Damn it, yanapo, ya mune, dreary dra. นั่นเองเหรอสวีสวาพิมีดาปอตัวสมาร์ทเดียวสุดหรอตัวโลจะเนี่ยปองตระหนิวแพนเซนทาร์เลพิมาเวลีนิมังเซติมาเอลูเลตุยไลเจนนี่ว่างับไปเนี่ยเทปาร์ดจะยังลาจาราลีจะนัวเราปามามติบ่าวเสียใจเนี่ยก็ขอลูกอภัยลาลาบ้าเนี่ยเสียยาจะลูนิยามิวที่ยังลาบีงาวลาจาราสุดหรอเจนยาเราเต็มไปหมดปู่ทวิเม่มองเวนส่งตะเคมาเนี่ยตุยเนาะตัวเมล่าจะทำไม่ชีดี เอริลาจะทำมาบุตีแล้วไหมอากูจะเอาปะจังพันอะไรอาแม่เราตัดเย็บผู้บีทวิเม่เนี่ยต้องทำมาหมดแต่ตีไปท่าท่าละขมยาตาเมสุเลอากูจะเชิญตาไลปะมาเก้าในลมอยู่ใครเนาะไปร้องเล่าเล่าไปมั่มเทนีมองเวนส่งตะเคมากะตะบอกจ้าสวยยี่ลายเนี่ยเจ้าสวยบ่มาเนี่ยกว่าจะเล่าเงยูนี่มังอุปไลเดจีไลโดขวัญเทมาตุยดุยารีนี่มองยังไงมาเสกคงวิริจ้า ยาสวาปูลองนี่ติดต่อเลยตัวยี่รูดออกมาตาลูบีถ้าจะไม่อยู่บูเอริเทนิโกมีโนมองเวนซองตะเคมากะอัตตันปิวลายาอปาวามะมะกังสวาเจนกับเปียงวันลารีตัวก็ชอบทาปีโรภาษากูฮาไลเซนเอ้ยลูกอเมย์ปิวลายาตะกังงาชอบทาปีนารกังงาภาษากูเลนเนียลายาภาษาฮาตัวรีเอริคาจามะนี่กว่าเทมะตัวยี่รูกูลองเทลายลีโรรีมาตาตาโรเรดวนเนี่ยสิโกไม่ปีโรมิวชายเต เอรีน่ามารอนิมามาตรีพยามีตัวลีบีอาเชมเล่าเจ้าตรีมีตัวเลยมาติวนาฬิกาตรีพยามอะไรกันฉันเองมาปูลามูเรียมชิโรบีปกติได้ชินีพยานอรีงาโรดีสงมาจีได้เดซีรีเต้าเคมีบีตุลูตมยาแคโรเมทเทมาเยใส่เทมาเลยไอลูมิวมาตามาตาดูแลมิโรรีนาวดอมากังสวาเจนกังงาลาโคยานเอตัวไลตัวพยานีคือบ้าว่ากูยาวดอ มองเห็นสองตะเคียนมาโกตุยารีคือบ้าว่านี่เปลี่ยนไปโกตุยไรด้อเปลี่ยนโลกาตะคุลอามาพ่อหนีบีเชื่อมาทัดตัวเร็มองเห็นสองตะเคียนมากะกบ้าสองตัวนี้มาเย็นนี่ดีตัวใหญ่เป็นแต่เพื่อจะมามากังสวาจินะกังงาอัตเตนิธานะชินีดีนิมังโรตะโรนีมาทารีดีชักเคียนยามยาเกตัวบีย่าเชงอุยเอาเจก้าเจ้ากบ้าตุยานีมีกงุรีตลารีมีเจ้ามีเลียนีทลารี ก้าวเงยมองมามีลมจีรีเวียนลาลีดีเอริเทนิมาบีตอนเจ็บเสียนี้เก็บอายุวาสุรีสุสุวาโอเฮตันุจาราลีแต่เป็นวิจารณ์ในกรณีเดียวกันมีอาเตตโตลีจังเลยแต่จังโอเฮตันุยาลีเนตูปาลาเรดวนอตายนาจานิยาจนาพิบีดีนบีมาเยจินิจารย์มาเก้าสุวรรณเก้าหนุ่มวารุวันต่างเดียวสุนิจารย์ยันนามุยามิริชิจารีอาจารย์จารย์ค่ะมาเก้าสุวรรณยาเจ้าดวงอู่ลูเรกูอาจารย์มาสวดตานาลีดี
နေမောင်ကအနောက်ဖက်နားမှာရှိနေတဲ့အတွက်အောက်ဖက်မှာမြင်ွယ်တစ်ချုပ်ကိုလှမ်းပြီးတော့မြင်ရတယ်။ကဲတော်မူကြပါကဲတော်မူကြပါမကောင်ဆိုးဝါးတွေက၎င်းတို့ကိုအတင်းအဓမ္မခေါ်လာခဲ့တဲ့သူတွေကိုတွင်းနဲ့ကြီးလို့ဖြစ်နေတဲ့ကြောင်ကျဲတွင်းမှာထားခဲ့ပြီးရနောက်ဂူပေါက်တွေအတွင်းကိုပြန်ဝင်သွားကြလေတော့တယ်။အရိခာမောင်ဝင်ဆောင်တခင်မကကောင်းကင်ဘော်ကိုလက်နှစ်ဖက်မြောက်ဂါတာမန်နန်တွေကိုရွတ်ဆိုလျာကောင်းကင်မှာအမီးလောင်ကျစ်တွေပေါ်လာပြီးရနောက်ကြောင်တွင်းကိုထိုးဆင်းကြလေတယ်။ကြေတော်မူကြပါဆိုတဲ့အတန်တွေကငရဲ့ပြည်များအတန်တွေကဲ့သို့ဆူဆူဝါးဝါပေါ်ထွက်လာတယ်။နေမောင်ကတော့အဲ့ဒီဖြစ်ပျက်တွေကိုတွေ့မြင်ရတဲ့အခါညှစွာစိတ်မချမ်းမသာဖြစ်ရလေတော့တယ်။ဆရာကြီးတို့လည်းညှစွာတရားလျက်ရှိနေတော့တယ်။အဖက်မှာတော့ငရဲ့ပြည်ကိုရောက်နေတဲ့ကဲ့သို့မြင်ကွင်းတွေကမကောင်းလာပြီတော့ဘီ။ဒီကနေ့ရဲ့ Ghost Story ဘောင်ချန်နီယာနေထောင်းလင်းတင်ဆက်ပေးခဲ့တာကတော့စာရေးသူတရိဆက်ကရေးသားထားတဲ့မောင်ဝင်ဆုံးဆိုတဲ့စိတ်ဝင်စားပွဲအပိုင်းလေးကိုထောင်းလင့်တင်ဆက်ပေးခဲ့တာပါ။နောက်တစ်ခါမှာတော့စိတ်ဝင်စားပွဲအပိုင်းငါးကိုဆက်လက်ထောင်းလင့်တင်ဆက်ပေးဦးမှာဖြစ်လို့စောင့်မျှော်ကြေရှုပ်ချစ်ခင်အားပေးကြပါအောင်လို့ပြောကြရင်းနဲ့ဒီနေ့စီစဉ်နေနှုတ်ဆက်ပါရနော်။အခုလိုမျိုးကျမတို့ရဲ့ channel ကိုအစင်တစိုက်ချစ်ခင်အားပေးတဲ့အတွက်လေးကျေးဇူးတူပဲတင်ပါရရှင်။အေးချမ်းပျော်ရွှင်ခြင်းတွေကိုအစင်ထောင်ရပိုင်ဆိုင်နေကြပါစေ။